အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Noble Love ဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ချင်းတော့ကိုအကြောင်းအရာ၃ခုနဲ့ပတ်သက်ပြီးဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာပထမတစ်ခုကတော့ Captain Treasure ဆိုရင်မှဒီနေ့ PUBG Mobile မှာကြည့်မယ်ဆိုရင်ဒီ Spin အသစ်တစ်ခုထွက်ရှိထားတာရှိပါတယ်ဒီကနေ့ကြည့်မယ်ဆိုရင်ရွှေရောင်မဲပုံးတစ်ခုကို Free ရရှိမှာဖြစ်ပါတယ်နောက်တစ်ခုကိုကြည့်မယ်ဆိုရင်တကယ်ချင်းတော့လုံးဝလွယ်ကူတဲ့ Mission တွေဆော့ပြီးမှတော်တော်လေးကိုလမ်းနဲ့ Outfit တစ်ထည်ကိုလည်းလုံးဝ Free အပိုင်ရရှိမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကတော့မကြာခင်ရပိုင်မှာတွေ့မြင်ရမယ် PUBG Mobile ရဲ့ Character အသစ် Emily Carter နဲ့ပတ်သက်ပြီးမှလည်းပထမဦးဆုံး Event ဒီနေ့ထွက်ရှိလိုလာပြီဖြစ်ပါလေဗျာဒါတွေနဲ့ပတ်သက်ပြီးကျွန်တော်ဒီဗီဒီယိုမှာအသေးစိတ်ဖော်ပြပေးသွားမှာဖြစ်တဲ့အတွက်ဗီဒီယိုလေးကိုအစအဆုံးကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာကဲဒါဆိုကျွန်တော်ချိန်လေးမဆွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာโอเคဒါဆိုကျွန်တော်ပထမအဦးဆုံးတကယ်ကျွန်တော်အနေနဲ့ညာဘက်ချမ်း event section poster မှာကြည့်မယ်ဆိုရင် Captain Treasure ဆိုရင်မှာ event အသစ်တစ်ခုထွက်ရှိထားတာရှိပါတယ်ဗျာဒီထက်ဝင်ပြီးပါဒီ event ရဲ့အချိန်ကိုကြည့်မယ်ဆိုရင်30ရက်5လကနေကျော19ရက်6လအထိသွားမှာပဲဖြစ်ပါလေဗျာဒီမှာတကယ်ကျွန်တော်ဘာလို့ဖို့လို့လဲဆိုတော့ဒီရဲ့အယုတ်မှာကျွန်တော်တစ်ချက်လောက်နှိပ်လိုက်ပါဒီမှာကြည့်မယ်ဆိုရင် tab to open ကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီမှာကျွန်တော်တစ်ချက်လောက်နှိပ်လိုက်တာနဲ့တကယ်ကျွန်တော်ရွှေရောင်မဲပုံးတစ်ခုကို free ရရှိသွားပဲဖြစ်ပါတယ်ဗျာ။ Okay ဒါဆိုတော့ဒီ event ကဘယ်လိုအလုပ်လုပ်လဲဆိုတော့တကယ်ကျွန်တော် UC 3မိမှ spin လုပ်ရမှာပဲဖြစ်ပါတယ်ဗျာ။ဒီ Rose Medley set ကိုတကယ်ကျွန်တော်လည်း spin လုပ်တယ်ဆိုရင်ပထမတစ်ခါတကယ်ကျွန်တော် spin လုပ်တယ်ဆိုရင် UC 40ကျသင်းမှာဖြစ်ပါတယ်။ဒုတိယတစ်ခါ spin လုပ်တယ်ဆိုရင်60တတိယတစ်ခါ100ပေါ့ဗျာ။အဲ့လိုပုံစံကျွန်တော် UC တန်ဖိုးကလည်းမြင့်သွားမှာပဲဖြစ်ပါတယ်ဗျာ။နောက်ဆုံးတကယ်ကျွန်တော်လည်းဒုတိယတစ်ခုပေါ့ဗျာ။ဒီ Captain Wood set ကိုတကယ်ကျွန်တော်လည်း spin လုပ်ချင်တယ်ဆိုရင်ပထမတစ်ခါ spin လုပ်တယ်ဆိုရင်တော့ UC 60ကျသင်းမှာဖြစ်ပါတယ်။ဒုတိယတစ်ခါ120တတိယတစ်ခါ140အဲ့လိုပုံစံကျွန်တော် UC တန်ဖိုးကတစ်ခါတစ်ခါကျော spin လုပ်တိုင်းတက်သွားမှာပဲဖြစ်ပါတယ်ဗျာ။ဒီမှာကျွန်တော်တစ်ခုပါရှိလဲဆိုတော့တကယ်ကျွန်တော် spin လုပ်လိုက်တဲ့ဒီမှာကျွန်တော်တစ်ခုပေါက်သွားပြီဆိုရင်အဲ့တစ်ခုကိုသူကဖြုတ်လိုက်မှာပဲဖြစ်ပါလိမ့်ဗျာဒီမှာဥပမာတကယ်ကျွန်တော်တစ်ခါလေးပြပါမယ်ဒီမှာကြည့်မယ်ဆို UC 40နဲ့ပေါ့ဗျာဒီမှာကြည့်မယ်ဆိုရင်ကျွန်တော်စီမှာ discount voucher ရှိတာဖြစ်ပါတယ် treasure discount voucher ပေါ့ဗျာကျွန်တော် okay ဆိုတော့လုံးလိုက်ပါမယ်ဗျာ30ပဲကြာတင်တာဖြစ်ပါတယ်ဗျာဒီမှာကျွန်တော်ဘာရရှိမယ်ဆိုတော့တစ်ချက်လောက်ကြည့်ကြည့်ရအောင်ဗျာ okay ဒီမှာကြည့်မယ်ဆိုတော့သွားနေဖြစ်ပါတယ် okay ဒီမှာကြည့်မယ်ဆိုရင် premium credit coupon scrap ကျွန်တော်12ခုကိုရရှိသွားပြီပဲဖြစ်ပါလိမ့်ဗျာဒါဆိုရင်ကျွန်တော်ဒီကောင်းပေါ့ဗျာနောက်တစ်ခါကျွန်တော် spin မှာထဲတွက်တော့မှာမဟုတ်တော့ပါဗျာတခြားတွေသူကရရှိမှာပဲဖြစ်ပါတယ်ဗျာအဲ့လိုပုံစံကျွန်တော်ဒီက Captain Treasure event ကအလုပ်လုပ်တာပဲဖြစ်ပါတယ်ဗျာ UC တန်မိုးရတဲ့တစ်ခါတစ်ခါလေ့တိုင်းလေ့တိုင်းကျွန်တော်မြင့်တက်သွားမှာပဲဖြစ်ပါတယ်ဗျာဒါဆိုရင်တကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာဒီက event နဲ့ပတ်သက်ပြီးမှကျွန်တော်နားလေသဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုကျွန်တော်နောက်တစ်ခု event နဲ့ပတ်သက်ပြီးတစ်ချက်လောက်ပြောကြည့်ကြည့်ရအောင်ဗျာတကယ်ချင်းတော့ဒီ event section နဲ့ဝင်ပေးပါအဲ့ဒါပြီးတော့ကျွန်တော် hot tail ဝင်ပေးပါဗျာအဲ့ဒါပြီးတော့ကျွန်တော်အောက်မှာကြည့်မယ်ဆိုရင် Rise from the Ash Enlightenment ဆိုပြီးမှပေါ်ပြပေးထားရှိပါတယ်ဒီထဲဝင်လိုက်ပါဒီ event ရဲ့အချိန်ကိုကြည့်မယ်ဆိုရင်တော့30ရက်5လနဲ့19ရက်6လအထိသွားမှာပဲဖြစ်ပါတယ်ဗျာတကယ်ချင်းတော့ classic mode မှာပေါ့ဗျာသူပေါ်ပြပေးထားတဲ့ mission ဆော့ရမှာဖြစ်ပါတယ် mission ကဘာပေါ်ပြပေးထားတာရှိလဲဆိုတော့ finish 10 times in the top 4ဆိုပြီးမှပေါ်ပြပေးထားတာရှိပါတယ်အဆင့်4အတွင်းမြောက်တကယ်ချင်းတော့အနေနဲ့10ပွဲဆော့ရမှာပဲဖြစ်ပါလိမ့်ဗျာ classic mode မှာဆော့ရမှာဖြစ်ပါတယ်တကယ်ချင်းတော့ rank ဆော့လည်းရပါတယ် unrank ဆော့လည်းရပါတယ်ဗျာ solo duo squad ကြိုက်တာဆော့လို့ရပါတယ် tpp fpp ကြောကြိုက်တာဆော့လို့ရပါတယ်ဗျာအဓိကတကယ်ချင်းတော့အနေနဲ့ classic mode မှာအဆင့်4အတွင်းမြောက်ဒီမှာကျ10ကဆော့တယ်ဆိုရင်တော့ဒီရဲ့ outfit ပေါ့ဗျာကြည့်ကြည့်ပါကျွန်တော်တော်တော်လေးကိုလာထားပဲဖြစ်ပါလိမ့်ဗျာ agent phoenix set ဝတ်ဆောင်ကိုတကယ်ချင်းတော့လုံးဝ free အပိုင်ရရှိမှာပဲဖြစ်ပါလိမ့်ဗျာတကယ်ချင်းတော့အနေနဲ့ဒီ outfit နဲ့ပတ်သက်ပြီးမှဘယ်လိုမြင်လဲပေါ့ဗျာ comment မှာဖော်ပြပေးသွားဖို့မမေ့ပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာလာပါတယ်ဒီမှာချိုးတအားကြောင့်ညံ့တဲ့တရားလည်းမဟုတ်ပါဘူးမစိုးလို့ပြောလို့ရပါတယ်ဗျာကျွန်တော်ကတော့နှစ်သက်ပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခု event ကတော့ဒီ Emily theme song ဆိုပြီးမှအောက်မှာတွေ့မြင်ရမှာဖြစ်ပါတယ်ဒါကတော့ချိုး PUBG Mobile ရဲ့လာမယ့် character အသစ် Emily Carter နဲ့ပတ်သက်ပြီးမှချိုးပထမဦးဆုံး event ပဲဖြစ်ပါတယ်ဗျာဒီ event ရဲ့အချိန်ကိုကြည့်မယ်ဆိုရင်လည်း30ရက်5လနဲ့ချိုး10ရက်9လအထိသွားမှာဖြစ်ပါတယ်အဓိကတကယ်ချင်းတော့ classic mode မှာနှစ်ပွဲဆော့ရုံပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော်နှစ်ပွဲဆော့လိုက်တာနဲ့တကယ်ချင်းတော့သူ့ရဲ့ Emily theme song ကိုပေါ့ဗျာရရှိမှာပဲဖြစ်ပါတယ်ဗျာဒီကကျွန်တော် theme song ကိုဘယ်ကနေ set လုပ်လို့ရလဲဆိုတော့တကယ်ချင်းတော့ကျွန်တော်ဒီကတစ်ချက်လောက်ပြန်ထွက်လိုက်ပြန်ပြီးတော့ကျွန်တော် back ကိုတစ်ချက်လောက် swipe လုပ်လိုက်ရအောင်ဗျာဒီမှာကြည့်မယ်ဆိုရင် music ကိုတွေ့မြင်ရမှာဖြစ်ပါတယ် music တဲ့တကယ်ချင်းတော့တစ်ချက်လောက်ဝင်လိုက်ပါဗျာအဲ့ဒါပြီးတော့ကျွန်တော်ကတော့လက်ရှိမှာပေါ့ဗျာနှစ်ပွဲလည်းမဆော့ရသေးဘူးဆိုတော့အကောင်ရတာမျိုးတော့မရှိပါဘူးဒါပေမဲ့တကယ်ချင်းတော့ swap ပြီးသွားပြီဆိုရင်တော့ဒီက own လည်းမှတွေ့မြင်ရမှာဖြစ်ပါတယ်မဆော့ရသေးတဲ့အတွက်ကျွန်တော် not own ပေါ့ဗျာဒီမှာကြည့်မယ်ဆိုရင်ဒီကတစ်ချင်းပဲဖြစ်ပါတယ်ဗျာဒီကောင်တကယ်ချင်းတော့ရရှိမှာပဲဖြစ်ပါတယ်ဗျာလက်ရှိအချိန်မှာရှိမယ်ဆိုရင်တော့ခတ်ထားတာဖြစ်ပါတယ်ကျွန်တော် classic မှာတပွဲမှမဆော့ရသေးတဲ့အတွက်ပဲဖြစ်ပါတယ်ဗျာတကယ်ချင်းတော့နှစ်ပွဲဆော့လိုက်တာနဲ့ဒီ mission က complete ဖြစ်သွားပါလိမ့်မယ်ဒီကအတန်စီရောတကယ်ချင်းတော့ဒီမှာတွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာဒီကောင်ကျွန်တော် set လုပ်ထားလို့ရပါတယ်ဗျာ okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပေးလိုက်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးမှတော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်လက်ရှိဒီ video လေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်အထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ